2024 Olympic မြို့သမီးဘောလုံးပြိုင်ပွဲအာရှဆုံးရမအဆင့်ခြေစပွဲစဉ်မှာအီရန်လူရဲစင်မြို့သမီးအသင်းကမြမလူရဲစင်မြို့သမီးအသင်းကိုတကူကွန်းရှိဆိုတဲ့ရလနဲ့အနိုင်ရသွားခဲ့ပါတယ်။အုပ်စုတွင်ပြိုင်ပွဲတွေဖြစ်တဲ့ဘင်္ဂလားဒေ့ရှ်မြို့သမီးအသင်း၊မော်ဒိုက်မြို့သမီးအသင်းတို့ကပြိုင်ပွဲကနေနှုတ်ထွက်သွားခဲ့တဲ့အတွက်မြမအသင်းနဲ့အီရန်အသင်းတို့ကနှစ်ကြော့စနစ်နဲ့ရှင်ပြိုင်ကစားဖို့ဖြစ်လာခဲ့တာပါ။ပထမကြော့ပွဲစဉ်မှာရှုံးခွဲတွေ့ခဲ့တဲ့မြမအသင်းအနေနဲ့ဒုတိယကြော့ပွဲစဉ်မတိုင်မီပါနဲ့ဖီယာအချုပ်ရှိလာခဲ့ပြီလို့ဆိုနိုင်ပါတယ်။ဒီအချိန်နဲ့ပတ်သက်ပြီးမြမလူရဲစင်မျိုးသမီးအသင်းရဲ့နီးပြချုပ်ဒေါ်တတဝင်းကလာမယ့်ဒုတိယကြော့ပွဲစဉ်နဲ့ပတ်သက်ပြီးအခုလိုပဲထုတ်ဖော်ပြောကြားသွားခဲ့ပါတယ်။ဘောလုံးနဲ့ဆွဲခေါ်လို့မရဘူး။တို့ပိတ်ကစားမှာနေကြ။အဲ့ကြားထဲမှာကျွန်တော်တို့ကနေကြတာ1 2ပတ်တွေနဲ့ပါရင်သွားတယ်လို့ဖောင်းနေပါရင်ကျွန်တော်ရမယ်။ဒါပေမဲ့ကလေးတွေကတော့အောင်ပြုံးပြီးတခါတည်းအတင်းနေပြီဆိုရင်ဆွဲထွက်ကြတယ်။မြင်ရတော့စိတ်ပူပန်နဲ့သူကိုလို့ချင်တဲ့စိတ်ပူပန်တဲ့ဟာတွေကျွန်တော်မြင်ရတယ်အဲ့တော့ဒီတစ်ပွဲကတော့ကျွန်တော်တို့မထင်ပါဘဲနဲ့ကျွန်တော်မထင်ဘူးမထင်မဲ့ရလက်ပေါ့ဒါဒါဘောလုံးပွဲမှာဒီလိုရလက်တွေရှိပါလေကိုမရပါနဲ့ပြပြပေးရတာပေါ့နော်အဲ့တော့ဒုတိယနောက်လာမယ့်ဒုတိယပွဲမှာတော့အရှိရနော်ရှိရနေပြီကျွန်တော်တို့တေချာပြန်ပြီးပြင်ဆင်ပြီးတော့ကျွန်တော်အကောင်းဆုံးပြအောင်ကစားပေးပါမယ်အဲဒီရောင်းနိုင်ပြီးတော့ကျွန်တော်ခြေစပွဲအောင်မြင်လဲကျွန်တော်တို့ကစားသမားတွေလည်းကျွန်တော်ဒီလေးချာကြိုးစားပြီးပြင်ဆင်ပြီးကစားပြီးပါမယ်လို့ကျွန်တော်ဒီကနေ့ပြောချင်ပါတယ်မြမလူရွေးစင်မျိုးမီတင်ကိုအနိုင်ရခဲ့တဲ့အီရန်လူရွေးစင်မျိုးမီတင်ဟာသမိုင်းတစ်လျှောက်ပထမဦးဆုံးချိန်အနိုင်ရခဲ့တာဖြစ်ပြီးအာဆီယံထိပ်တန်း၃သင်းထဲမှာတသင်းကိုပထမဦးဆုံးနိုင်ရခဲ့တာလည်းဖြစ်ပါတယ်။ကမ္ဘာအဆင့်ရက်တီမူရအဆင့်68မှာရှိနေခဲ့တဲ့အီရန်အသင်းဟာအဆင့်49မှာရှိတဲ့မြမလူရွေးစင်မျိုးမီတင်ကိုအနိုင်ချခဲ့ခြင်းကအာသင်ဝင်ရလက်ဖြစ်ခဲ့တယ်လို့ဒုတိယကြော့ပွဲစဉ်အတွက်လည်းကြိုင်ဆိုင်မှုပိုပြီးပြင်းထန်လာမှုရှိနေပါတယ်။အရှုံးရလက်ကမြမအသင်းပြိုင်တဲ့တွေအတွက်အာအာတင့်စရာရလက်ဖြစ်ခဲ့သလိုနီးပြအခွင့်ဝင်တွေအတွက်လည်းချမ်းမမထားတဲ့ရလက်တစ်ခုဖြစ်သွားခဲ့ပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီးနီးပြချုပ်ဒေါ်သက်သက်ဝင်ကပွဲပြီးသင်းစာရှင်းလင်းပွဲမှာဝန်ခံပြောဆိုမှုအချို့ပြုလုပ်သွားခဲ့ပါတယ်။ဒီနေ့ဘုမတော်ကျွန်တော်တို့ကအရှုံးကိုမျှော်လင့်မထားဘူးပေါ့နော်။တကယ်ပဲဟိုရှေ့ပါတစ်ဖက်သင်းကပိတ်ကစားမယ်ဆိုတာသိတယ်။တစ်ဖက်သင်းကအချိန်ကစားဆွဲကစားမယ်ဆိုတာလည်းကျွန်တော်တို့ပြင်ဆင်ထားတယ်။အဲ့ကျွန်တော်တို့ရဲ့တေချာတဲ့ကူးသွင်းမှုတွေမရလိုက်ဘူးကျွန်တော်တို့တစ်ဖက်ကလည်းအခုပေးလိုက်ရတာဆပ်ပလေးနဲ့ပေါ့နော်တံမြန်သွားတာလေးတွေရတယ်တစ်ဖက်ကလည်းတော့တူးချင်းယုံထွက်တာလေးတွေပေါ့သူတို့အားတာတဲ့အချက်လေးတွေဒါလေးတွေလည်းကျွန်တော်တို့ဆပ်ပလေးနဲ့ကူးပေးလိုက်ရတယ်မထင်ပါဘဲကူးပေးလိုက်ရတဲ့အခါကျကလေးတွေရဲ့ကစားပုံကပြက်သွားတယ်ကလေးတွေကစားပုံပြက်သွားတယ်နောက်ပထမပိုင်းမှာပြန်ပြီးတော့ပထမပိုင်းပြီးမှာပြန်ပြီးတော့ဒုတိယပိုင်းမှာပြန်အဆမှာလည်းကျွန်တော်ကအဲ့ဒီဂျားရရပဲတို့ပါဖို့အတွက်ပြီးရဆိုရင်ကလေးတွေစိတ်ပေါ့နော်စိတ်မရှိဘူးအဲကျွန်တော်တို့ကိုအများကြီးလည်းစိတ်ရှိရမယ်တခါကြီးပိတ်ကစားတဲ့ခါကျရင်ကိုတိုးသလောက်ကိုကန်သလောက်မရတဲ့ခါကျရင်စိတ်ပူပင်တာတွေတို့မှတွေ့နေတယ်အော်ဒါတွေလည်းမကြားတော့ဘူး1 2ရရမယ်ဆိုတဲ့အနေအထားဒီမှာလဲဆိုလိုတဲ့အတင်းဆွဲအတင်းကန်အတင်းဒီချားတွေကိုထည့်နေဖြစ်မြမလူရဲစင်အမျိုးသမီးအသင်းနဲ့အီရန်အမျိုးသမီးအသင်းကိုအနိုင်ရမယ်လို့ပြည်သက်အများစုကယုံကြည်ခဲ့ကြတဲ့ဆိုပေမဲ့ဘောလုံးလောကရဲ့ပုံသင်ရှိတဲ့ဖြစ်ရပ်တွေတိုင်းအိမ်ကွင်းပြည်သက်ရှင်မှာနေအရှုံးပေးခဲ့ရတယ်ဖြစ်ပါတယ်။ဒါကြောင့်ရှုံးပွဲအတွက်ပြန်လည်ကူစားရမယ်မြမလူရဲစင်အမျိုးသမီးအသင်းအတွက်ဒုတိယကြော့ပွဲစဉ်ကခြေစပွဲအောင်မြင်မှုအတွက်အရေးကြီးဆုံးပွဲစဉ်ဖြစ်လာခဲ့ပါပြီ။လာမယ့် April 10ရက်နေ့မှာကစားမယ့်ဒုတိယကြော့ပွဲစဉ်ပြီးမှခြေစပွဲနောက်တစ်ဆင့်ကိုတက်ရောက်သွားမယ့်အသင်းကမြမအသင်းလားအီရန်အသင်းလားဆိုတာကတော့စိတ်ဝင်စားစရာစောင့်ကြည့်ရဖို့ရှိနေပါတယ်။